ခိုင်ပြည်ရဲ့အဓိကစစ်ဌာနချုပ်တစ်ခုဖြစ်တဲ့အမ်းမြို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုရခိုင်တပ်တော်ကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့စစ်ဌာနချုပ်အတွင်မှာလက်နက်ကြီးကြီး၃လုံးကြားရောက်ပောက်ကွဲခဲ့ပါတယ်။လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့တာကိုဧပြီလ9ရက်နေ့ညနေ9နာရီခွဲလောက်ကတပ်အနီမလန်မကန်းကနေမြင်တွေ့ခဲ့ရတဲ့အမ်းမြို့ခံတယောက်ကနရင်စရာကိုပြောပါတယ်။လုံကြုံရဲ့အယအမ်းမြို့ခံအတန်ကိုတော့နရင်စရာဝိုင်းတော်သားတယောက်ကအတန်အစားထိုးဖတ်ပြပေးထားပါတယ်။အမ်ရုံနီတဝိုက်ကိုတော့စစ်ကောက်စီကနေတဲ့လက်နက်ကြီးနဲ့ပြစ်တာတွေ၊လိန်နဲ့ဘုံကျစ်တာတွေ၊ရခိုင်တပ်တော်နဲ့ထိတိတိုက်ပွဲဖြစ်တာတွေရှိနေပါတယ်။မနေ့ကဆိုရင်အနောက်ပိုင်းတိုက်စစ်ဌာနချုပ်ကိုလက်နက်ကြီးသုံးလုံးကျပါတယ်။ထိခိုက်ပျက်စီးမှုကိုတော့မသိရသေးဘူး။ရခိုင်တပ်တော်ဘက်ကဒီလိုမျိုးပြစ်လာတယ်ဆိုတော့ကအမ်မှာတိုက်ပွဲအချိန်မျက်နှာတွေလို့ပြောလို့ရပါတယ်။ရခိုင်တပ်တော်ကအမ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုင်နိုင်ရင်တော့ကြောက်ဖြူအပောင်ဝင်ရခိုင်ပြည်တောင်ပိုင်းမြို့တွေတွေကိုအတားအဆီးမရှိအလွတ်တကူသိမ်းပိုင်လာနိုင်တယ်လို့ရခိုင်ဝိုင်းရဲ့နိုင်ငံရေးသမားဦးဖေးတန်းကသုံးသပ်ပါတယ်။အားကလည်းပဲတကယ်စစ်ဌာနချုပ်ထိုင်ကြတဲ့နေရာဆိုတော့ဒါကအဲ့ဒီအားကိုသာယူရီဘက်ကသိမ်းပိုင်နိုင်ပြီဆိုရင်တော့ဒါအတားအဆီးမရှိပေါ့။ကိုယ်ကကြောက်ဖြူတို့ဒါတောင်မဲတို့ခွာတို့စစ်ဧရိယာပို့ပြီးတော့ကြရမှာမယ်။ယူရီကပို့ပြီးတော့အဲ့ဒီကိုဖိတိုက်နိုင်တော့အဓိကအိမ်မှာရှိတာကတော့စစ်ဌာနချုပ်ကတော်တော်ကိုအရေးကြီးပါတယ်။နောက်ပြီးတော့စစ်ပါဆိုင်ဆိုင်ရာအားဖြင့်လည်းဒီစစ်ဌာနချုပ်ကြားပြီဆိုရင်တော့သူတို့ဘက်မှာပို့ပြီးတော့ဟိုစက္ကစတပ်ဖွဲ့တွေကယုံကြည်မှုအားနည်းတော့မှာပေါ့။သူတို့ဟိုအတွက်ဒါပြန်ပြီးတော့ရွယ်လေးကိုတိုက်နိုင်ဖို့အတွက်သူတို့ဘက်မှာအများကြီးအားနည်းသွားတဲ့အခြေအနေမျိုးရှိပါတယ်။အဲဒါကြောင့်ဒီစစ်ဌာနချုပ်ကတကယ်ကိုဒီခိုင်ပြီးဘယ်နဲ့တိုက်ပွဲမှာပေါ့။အားငါလည်းကြားသွားပြီဆိုရင်တော့ဟိုတခြားမျိုးတွေကိုလည်းရွယ်လေးကအလေကူတိုက်ပိုင်နိုင်တဲ့အနေအထားမျိုးရှိတယ်အထူးသဖြင့်တောင်ပိုင်းကိုအများကြီးဖြီးပြီးတော့တိုက်နိုင်နေမယ်အဲ့ဒါဆိုရင်တော့ရခိုင်တပြည်လုံးလူမျိုးပွားနိုင်တဲ့အခွင့်အရေးတောင်မှရှိတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့အခုကိစ္စနဲ့ပတ်သက်လို့နရင်းစရာအနေနဲ့တခြားအတီးပြူနိုင်ဖို့စူးစမ်းနေပြီးလက်တလုံးမှာတော့နှစ်ဖက်ပြောရေးဆိုခွင့်ရှိသူတွေကိုဆက်သွယ်နေစေဖြစ်ပါတယ်ဧပြီလ9ရက်နေ့ကလေအကြံဖက်စစ်ကောင်စီတပ်ကမရ303တန်ရင်ကပြစ်ခတ်လိုက်တယ်။လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့အမ်မြူနေကြောက်ဖူးကွင်းကျေးရွာကအသက်ဆင်နှွေအွေမောင်ဆန်းလင်းထုံးမှတည်ဆုံခဲ့ပါတယ်။အမှားဒီနေ့ဧပြီလ10ရက်နေ့မနက်7နာရီအထိအမြောက်တပ်ကမရ303တမိုင်ကုန်းအပြင်အမ်မြူအခြေစိုက်တန်ရင်တွေကလေကြောက်ဖူးကွင်းရွာနဲ့တောင်နဲ့အနီးတစ်ဝိုက်ကျေးရွာတွေဖက်ကိုလက်နက်ကြီးနဲ့ပြစ်ခတ်မှုတွေဇက်တိုက်ပြုလုပ်နေတယ်လို့အန်ဒီတာခန်တွေကပြောပါတယ်။